အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ငွေထူးဝင်စေတဲ့အစွမ်းတက်လက်ပွင့်ကာတာပဲဖြစ်ပါတယ်လက်ပွင့်သွားစေတဲ့ငွေဝင်စေတဲ့အစွမ်းတက်ကာတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေလက်တွေပိတ်နေယူလို့ရတယ်ငွေဝင်ဖြစ်နေမိတ်ဆွေတွေယူလို့ရတယ်အစွမ်းထက်တဲ့ငွေဝင်လက်ပွင့်စေတဲ့ကာတာပဲဖြစ်ပါတယ်ခင်ဗျာမနက်စောစောလေးမှာအင်ရှင်ပါဝေါနာကိုသွားမယ်အရှိရကိုမျက်နှာမူမယ်ကာရာကို28ခေါင်းယွတ်မယ်အနောက်ရက်ကိုမျက်နှာမူမယ်ကာရာကို28ခေါင်းယွတ်မယ်တောင်ရက်ကိုမျက်နှာမူမယ်ကာရာကို28ခေါင်းယွတ်မယ်တောင်ရက်ကိုမျက်နှာမူပြီးကာရာကို28ခေါင်းယွတ်ဖတ်နေမှာလေခင်ဗျာအရက်၄မျက်နှာစီပေါ့နော်အရက်၄မျက်နှာစီ28ခေါင်းစီယွတ်မယ်ဆိုလို့ရှိရင်လက်လက်ဘက်တွေပွင့်လန်းစေတဲ့ငွေတွေဝင်လာစေတဲ့အစွမ်းတက်ကာရာပဲဖြစ်ပါတယ်ခင်ဗျာတော်လည်းကျွန်တော်မိတ်ဆွေတွေယုံကြည်စွာနဲ့ယွတ်ဖတ်ပေါင်းများနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ရုပ်ပွဲပွားများမယ်အစွမ်းထက်တဲ့ငွေဝင်လက်ပွင့်ကရာတော်ကြီးကတော့စတုတ္တစာမဟာလဘံစတုတ္တစာမဟာဒဏံစတုတ္တစာမဟာဇေယံစတုတ္တစာမဟာရိယံကျွန်တော်နောက်တစ်ခေါက်ထပ်ယူပြပါမယ်ခင်ဗျာစတုတ္တစာမဟာလဘံစတုတ္တစာမဟာဒဏံစတုတ္တစာမဟာဇေယံစတုတ္တစာမဟာရိယံစတုတ္တစာမဟာလဘံစတုတ္တစာမဟာဒဏံစတုတ္တစာမဟာဇေယံစတုတ္တစာမဟာရိယံမဖြစ်ပါれရှိရကိုမျက်နှာမူ28ခေါင်းယွတ်နောက်ရက်ကိုမျက်နှာမူ28ခေါင်းယွတ်တောင်ရက်ကိုမျက်နှာမူ28ခေါင်းယွတ်မြောက်ရက်ကိုမျက်နှာမူ28ခေါင်းယွတ်ဘောပေါ်များနေပါတယ်ဗျာဒါမှလည်းကျွန်တော်တို့စီကိုအရက်၄မျက်နှာလက်လက်ဘက်တွေဝင်လာစေမယ်အရက်၄မျက်နှာအလုတ်ကင်တွေရောက်လာစေတဲ့အရက်၄မျက်နှာကုညီဆောင်မမဲ့သူတွေရောက်လာစေတဲ့အစွမ်းထက်တဲ့လက်ခေါငွေခေါကာရာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေလက်တွေပိတ်နေနေစရာဘာလို့မှမသိဖြစ်နေဒီကာရာကိုယွတ်လို့ရတဲ့ငွေနဲ့မဝင်ဘူးလက်တွေပိတ်နေတယ်ခက်ခဲနေဆိုလို့ရှိရင်လည်းယူလို့ရတယ်ဒီဘတ်တီဂျူးဂျူးဆိုင်လေးယူကြည့်ပါထူးခြားစွာလက်ပွင့်သွားစေတယ်အလုတ်ကင်လေးရောက်လာစေတယ်ခொနည်းသားသမီးတွေပေါ့နော်ကျွန်တော်တို့ကုညီဆောင်မမဲ့သူတွေဆရာသမားဆရာကောင်းသမားကောင်းတွေနဲ့ပြန်တွေ့လာစေတယ်အကူညီကောင်းတွေရလာစေတယ်မိဟောင်းဆွေရောင်းတွေပြန်တွေ့စေတယ်အကူညီကောင်းတွေရလာစေတယ်အစွမ်းနဲ့ကာရာပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေအလုတ်ကင်တွေကအစဉ်ပြေပြီးတော့ငွေတွေကဝင်လာစေတယ်လက်လက်ဘက်တွေပေါများလာစေတယ်အစွမ်းတက်တဲ့လက်ခေါငွေခေါမှာကာရာပဲဖြစ်ပါတယ်ဟုတ်ကဲ့ကြည့်ရှုနာစင်ပေးတဲ့မိတ်ဆွေအားလုံးထူးပေးကျေးဇူးတင်ပါတယ်ခင်ဗျာမိတ်ဆွေတို့ခက်ခဲရှိတာလေမိတ်ဆွေတို့ရုပ်ဖွဲ့ပေါများလို့ဆိုကာရာမန္တန်ရှင်ကျွန်တော်ခုမအောင်မှာရေးခဲ့မေးခဲ့တောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲပြန်လည်တိဆက်ပေးပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးပဲအလုတ်ကင်တွေအစဉ်ပြေကြပါသည်စီးပွားရေးတွေအစဉ်ပြေကြပါသည်ငွေတွေဝင်ကြပါသည်လက်တွေပွင့်ကြပါသည်လူကြီးတန်းကြီးတွေပြီးနိုင်ကြပါသည်ခင်ဗျာ